အားလုံးမင်္ဂလာပါခွန်သင်ခန်းစာအရော Zoom အသုံးပြုတဲ့သင်ခန်းစာဖြစ်ပါတယ်အဲ့တော့ Zoom ကကျွန်တော်ဒီဖုန်းထဲမှာလည်းအသုံးပြုလို့ရတယ်ကျွန်တော်ဒီကွန်ပျူတာထဲမှာလည်းအသုံးပြုလို့ရပါတယ်အဲ့တော့ကျွန်တော်ဒီမှာတော့ကွန်ပျူတာထဲကနေကျွန်တော်ဒီ Zoom account တစ်ခုကိုကျွန်တော် create လုပ်ပြမှာဖြစ်ပါတယ်သင်ခန်းစာလေးမစတင်ခင်ကျွန်တော်ရဲ့ channel လေးကို subscribe လေးလုပ်ထားနိုင်ပါတယ်နောက်ထပ်သင်ခန်းစာအသေးအသေးတင်နိုင်တရှိနိုင်ဖို့အတွက်ဘေးနားခေါင်းလောင်းလေးကိုလည်းနှိပ်ခဲနိုင်ပါတယ်ဟုတ်ကဲ့အားလုံးကျေးဇူးတင်ပါတယ်အဲ့တော့ကျွန်တော်ကွန်ပျူတာထဲမှာ Zoom account တစ်ခုကို create လုပ်ဖို့အတွက်ကျွန်တော်ဒီအရင်ဆုံး Google Chrome ပေါ့နော် Google Chrome ဝင်လိုက်ပါဝင်ပြီးတော့ကျွန်တော်ဒီအပေါ် chat ပေါ့နော် chat မှာ Zoom login လို့ရိုက်ထည့်လိုက်ပါ Zoom Zoom log login Zoom login ပေါ့နော်ပြီးတော့ enter ခေါက်လိုက်ပါအဲ့တော့ကျွန်တော်ဒီနေရာရောက်ပြီဆိုရင်ကျွန်တော်ဒီရဲ့ sign in Zoom ပေါ့နော်ဒါလေးကိုတစ်ချက်နေလိုက်ပါအဲ့တော့ကျွန်တော်ဒီနေရာရောက်ပြီဆိုရင် email address နဲ့ကျွန်တော်ဒီ password ရိုက်ထည့်ပြီးတော့ကျွန်တော်ဒီ Zoom ကို login ဝင်ပေးရမှာပေါ့နော်အခုမှစပြီးတော့ account create လုပ်မယ်ဆိုရင်တော့သူကဒီ Google Chrome ပေါ့နော် Google Chrome ကျွန်တော်ဒီ Gmail account တစ်ခုနဲ့ကျွန်တော် create လုပ်လို့ရပါတယ်အဲ့တော့ကျွန်တော်ဒီမှာတော့ Zoom account ကိုကျွန်တော်ဒီ Gmail account နဲ့ create လုပ်မှာဖြစ်တဲ့အတွက်ကျွန်တော်ဒီရဲ့ account ကျွန်တော်ဒီ Google ပေါ့နော် Google ဆိုတာကိုတစ်ချက်နှိပ်လိုက်ပါမယ် Okay နှိပ်လိုက်ပြီဆိုရင်ကျွန်တော်ဒီမှာကကျွန်တော်လက်ရှိ login ဝင်ထားတဲ့ကျွန်တော်ဒီ Gmail account ပေါ့နော် Gmail account ကျွန်တော်တစ်ခုရှိမယ်အဲ့ဒီမှာမှကျွန်တော်ဒီ Gmail account နဲ့ကျွန်တော်ဒီ Zoom ပေါ့နော် Zoom ကိုကျွန်တော် login မဝင်ခြင်းဘူးပေါ့နော်တခြား account နဲ့ထပ်ပြီးတော့ login ဝင်ခြင်းနဲ့ဆိုရင်ကျွန်တော်ဒီအခြား account နဲ့ပြီးတော့ကျွန်တော်ဒီ Gmail ပေါ့နော် Gmail account နဲ့ကျွန်တော်အရင်ဆုံးကျွန်တော် login ဝင်ရမှာပေါ့နော်အဲဒီမှာတော့ကျွန်တော်ဒီ account ပေါ့နော်ဒီ account နဲ့ပဲကျွန်တော် login ဝင်လိုက်မယ်โอเคဒီနေရာရောက်ရင်ကျွန်တော်ဒီ battery date ပေါ့နော် battery date ကိုကျွန်တော်အရင်ဆုံးရွေးပြရပါမယ်အဲတော့ကျွန်တော်ဒီဟမ်94 January နော်ပြီးတော့ကျွန်တော်ဒီရဲ့ continue ပေါ့နော် continue တစ်ချက်နှိပ်မယ်โอเคပြီးသွားပြီဆိုရင်ကျွန်တော်ဒီရဲ့ create account ပေါ့နော် create account တစ်ချက်ထပ်နှိပ်မယ်အဲဒါဆိုကျွန်တော်ဒီမှာ Zoom account တစ်ခုကိုကျွန်တော် create လုပ်လို့ရသွားပြီပေါ့နော်။ Okay ဒါဆိုရင်တော့ကျွန်တော်ဒီ account create လုပ်တဲ့သင်ခန်းစာလေးကိုအားလုံးနားလည်မယ်ထင်ပါတယ်။မင်္ဂလာပါဒီလိုသင်ခန်းစာကတော့ကျွန်တော်ဒီ Zoom ကိုအလွယ်တကူအသုံးပြုလို့ရအောင်ကျွန်တော်ဒီ Zoom software လေးတစ်ခုကို download ဆဲမှာဖြစ်ပါတယ်။အဲ့တော့ download ဆဲမယ်ဆိုရင်ကျွန်တော်ဒီရဲ့ resource ပေါ့နော် resource ဆိုတာကိုတစ်ချက်နှိပ်လိုက်ပါ။တစ်ချက်နှိပ်လိုက်ကျွန်တော်အပေါ်ဆုံးမှာ download Zoom client ဆိုတာပေါ်လာပါတယ်။အဲ့ဒါလေးကို click တစ်ချက်နှိပ်လိုက်ပါ။โอเคเนี่ยပြီးသွားရင်ကျွန်တော်ဒီအပေါ်ဆုံးပါเนาะအပေါ်ဆုံးကကျွန်တော်ဒီ download ဆိုတာလေးကို click တစ်ချက်နှိပ်လိုက်ပါဒါဆိုရင်ကျွန်တော်ဒီမှာ Zoom software ပေါ့เนาะ Zoom software ကိုကျွန်တော်ဒီမှာ download ဆွဲနေပြီပြီးသွားကျွန်တော် install လုပ်ပါเนาะသူရဲ့ file size ကကျွန်တော် 18 MB ကျော်ကျော်လေးတော့ရှိအောင်เนาะအဲဒါဆိုကျွန်တော်ဒီမှာ download ကပြည့်သွားပြီပြည့်သွားဆိုသူ့ click တစ်ချက်နှိပ်လိုက်မယ်အဲ့တော့ကျွန်တော်ဒီနေရာလေးမှာခဏဆောင်ပြပါမယ်เนาะဒီကနေ့လည်းကျွန်တော်တခါတည်း install လုပ်လို့ရတယ်အဲ့လိုမှမလုပ်ချင်ဆိုရင်ကျွန်တော်ဒီ download ဆွဲထားတဲ့ file ပေါ့เนาะကျွန်တော်ဒီ this pc ထဲက download တဲ့အကြောင်းဒီ zoom software ကိုကျွန်တော် run ပေးလိုက်ရင်လည်းကျွန်တော် install လုပ်လို့ရတယ်เนาะ okay ဒီတိုင်းပေါ်လာပြီဆိုရင်ကျွန်တော်ဒီရဲ့ ram ပေါ့เนาะ ram ဆိုတာတစ်ချက်နှိပ်ပါအဲ့ဒါဆိုရင်ကျွန်တော်ဒီမှာ install လုပ်နေပါเนาะအဲ့တော့ yes no ပေါ်လာတယ်ဆိုရင် yes ကိုရေးပေးလိုက်ပါအဲ့တော့ကျွန်တော်ဒီမှာ Zoom software လေးကျွန်တော် install လုပ်လို့ပြီးသွားပြီပေါ့နော်အဲ့တော့ကျွန်တော်ဒီအောက်မှာအပြာလေးနဲ့ပေါ့နေအဲ့ဒါလေးကိုတစ်ချက်နှိပ်လိုက်အဲဒီကနေကျွန်တော်ဒီ sign in ပေါ့နော် sign in နေပြီးအဲ့ကျွန်တော်ဒီ login ဝင်ပေးရမှာပေါ့နော်ဒါကတော့ကျွန်တော်ဒီကနေတခါတည်း install လုပ်တဲ့နေ့ပေါ့နော်အဲ့လိုမှမလုပ်ချင်ဘူးဆိုရင်ကျွန်တော်ဒီ this pc ပေါ့နော် this pc တဲ့ကအဲ့ကျွန်တော်ဒီ download ပေါ့နော် download ထဲမှာကျွန်တော်ဒီ Zoom ဆိုတာလေးလည်းဒီ Zoom ဆိုတဲ့ဟာလေးကနေကျွန်တော် install လုပ်လို့လည်းရပါတယ်ဒီကနေ install လုပ်မယ်ဆိုရင်တော့သူ click တစ်ချက်နှိပ် right click run as administrator ပေါ့နော်ဒီကနေကျွန်တော် step by step နှိပ်ပြလိုက်မယ်ဆိုရင်တော့ကျွန်တော် install လုပ်ပြီးသွားမှာပေါ့ဟုတ်ပြီနော်အဲ့တော့ကျွန်တော်ဒီကတော့ပိတ်လိုက်မယ် okay ပြီးသွားပြီဆိုတော့ကျွန်တော်ဒီ zoom software ပေါ့နော် zoom software ကကျွန်တော်ဒီ desktop ပေါ်မှာရှိမနေပေါ့နော်ရှိမနေဆိုတော့ကျွန်တော်ဒီ step ကိုတစ်ချက်နှိပ်မယ်အရင်အပေါ်ဆုံးပေါ့နော် reason အနေနဲ့ဆိုတော့ဒါကခုနမကြသေးမြောက်အသုံးပြထားတာဆိုတော့ reason အနေနဲ့အပေါ်ဆုံးမှာပေါ့နေဒါသုံးနာကြာသွားလို့ပြင်တော့ကျွန်တော်ဒီ zoom software ကကျွန်တော်အောက်ကိုရောက်သွားပေါ့နော်အဲ့တော့ကျွန်တော်ဒီမှာတော့သူ့ကိုဖိပြီးတော့အဲ့ဒီ desktop ပေါ်ဆက်တင်လိုက်အဲဒါဆိုကျွန်တော်ဒီမှာ zoom software ရောက်သွားပြီအဲ့တော့ကျွန်တော်သူ့ကို double click နဲ့ဖွင့်လိုက်မယ် okay ဖွင့်ပြီးသားပြီဆိုရင်ကျွန်တော်ဒီရဲ့ sign in ပေါ့နော် sign in တစ်ချက်နှိပ်မယ်အဲ့တော့ကျွန်တော်ဒီကျွန်တော်ဒီနေရာမှာကကျွန်တော် account create လုပ်ထားတဲ့ကျွန်တော်ဒီ gmail ပေါ့နော် gmail နဲ့သူ့ရဲ့ password ကိုရိုက်ထည့်ပေးရမယ်အဲ့လိုမှမထည့်ချင်ဆိုရင်ကျွန်တော်ဒီရဲ့ google ပေါ့နော် google ကိုနှိပ်လိုက်လည်းရပါတယ်ဒီမှာတော့ကျွန်တော်ဒီ google ကိုတစ်ချက်နှိပ်လိုက်မယ်
อะไรจังที่เนี่ยยาวอินส่วนจังที่กังคลีเราทาร์จังชิมีอีมีวันนั้นทาร์จังเทปยามะโอเคพี่ตาจังที่เอชเซลต์เชนนี่มะแล้วพี่ตาจังที่พาสปอร์ตนะพาสปอร์ตยังเทปมะโอเคพี่ตาเอชเซลต์เชนนี่มะแล้วพี่ตาเซฟกดเชนนี่มะถ้าเราจะการเซฟไปแล้วไรมะแต่ดาเล่จอดเช่นนี้จริงนะไม่เอาเช่นนี้ได้ไหมไอ้ดาส่วนจอดีสวยวะนะจอซูมสวยขาจอดีก็ลอยยาต่อยวะนะลอยยาต่อยส่วนจอดีแบบก็ดีเอสสุดแต่หาดีวะนะดาเราจอดนั่นเมย์เยี่ยชีสว่าสลองตัวอยู่ท่าเราวะนะดาเล่จอดเช่นนี้แหละในหลังจอดก็ครีเอทท่าได้จอดีจีมีวะนะจีมีเล่ปอนนี่ไหมไอ้ดีอันนี้ถ้าจอดซาบิโรอัตโนมิโรยาต่อยวะเอาไว้นะเราจะทำการถ่ายรูปไปไหมที่เบราว์เซอร์นั่นตัวเบราว์เซอร์เลยจะเปลี่ยนไปไหมโอเคไปดูตอนที่เดเวลลิ่งในอีกคนไหนไหมแต่ส่วนจะคุณอะไรอาการลอยหัวใครนะวุจอดีอาการตะขาเลยจะลอยหัวพิธาพิจารณาที่อันนี้จะดีสมมติว่าดาซาเดียวอัตโนมิโรยาต่อยวะเอาไว้นะโอเคแต่ส่วนนั้นจะดีแต่งานนี้อารมณ์อะไรไม่ถึงมาเลย明天老爸提到的那个，然后讲的是什么 profile， 那 profile setting 里头变成嘛，就把嘞，然后 profile setting 变成没，所以讲的 browser， 那 browser 讲的 Google Chrome 里面讲 Web 了，讲的 profile， 那 profile 里面讲的 profile setting 里头变成嘛嘞，来讲的 software， 那 software 里面你讲到讲的 profile setting 变了没有呢？然后 profile setting 变成的所以呢，讲的 account create loaded 里头里面讲的 Google Chrome， 那 Google Chrome 为 Web 里头讲的 account login， 那 login Web 里头讲的你还要比所以。จอดีโปรไฟล์มันนะโปรไฟล์ตัดเชนนี่ครับในวิดีโอวิสัยจอดีมาโปรไฟล์ปิดฉากมันนะปิดฉากเรื่องจอดเชนอยู่อย่างนี้โอเคเชนไม่ใช่จอดาลีมันนะดาลีตัดเชนนี่โอเคในวิดีโอจอดีเชนมันนะเชนตัดเชนทันนี่ไหมในวิดีโอจอดีเดสก์ท็อปมันนะถ้าเรากูต้องเจเนปมันนะกูต้องเจเนปต่อมันนะที่มาเราจอดีที่บ่งเลยมันนะบ่งตรงจอดีตรงไหนไหมปิดไฟโอเปนในไหนไหมอันนั้นตู้ยังปงไฟใส่ก่อนนะตู้ยังปงไฟใส่ก็จะตู้ยังมีเวชีอ่ะแม้ที่ได้จอนี่แต่ส่วนจอต้องลงมายาวนะอันนั้นจอนี่อ่ะเร็วกูรู้ตัวช่วยเลยอ่ะนะแต่ถ้าเราจอนี่ได้ไม่ทันเลยแม้พี่ตาจอนี่เซฟนะเซฟก็จะเช่นไหนไหมโอเคถ้าจอนี่มาโปรไฟล์โฟโต้เช่นพี่ตาวิเช่นพี่ตาวิส่วนจอนี่นั่นแมวนั่นแมวเลยจะเปลี่ยนเลยอย่างนี้นั่นแมวเปลี่ยนไปส่วนจังที่เอ็ดเดียวนะเอ็ดเดียวก็จะเช่นนี้ปะเราจะได้มา first name last name display name สุดาก้าจังที่มีเดียเล่าเนี่ยใช่ไหมไอจังกู้ยาโปรไฟล์นี่ใช่จังนั่นแหละนั่นแมวจะคู่นั่นแมวจะคู่นี่เนี่ยก็จะรอจังที่ display name นี่เนี่ยตัวพี่เราบอกนะเราจะได้มาแล้วไอที่นั่นแมวนั่นแมวเราจะมาเช่นเอาเช่นไอเช่นวิธีวิสัยนั่นจังที่เซฟนะเซฟก็จะเช่นนี้ปะเราจะได้มาแล้ว back name เปลี่ยนตัวไหมแล้วพี่ตายโปรไฟล์เปลี่ยนต่อไหมโปรไฟล์มาบาลีชิเลสเราจะเอาที่มาโฟนนัมเบอร์วะนะโฟนนัมเบอร์ดีเทลอยู่ยังไหม language ก็เราจะเอาอังกฤษลงไว้ทำไหม time zone ก็เราจะเข้าใจเรามีมา time zone แบบวะนะมีมา time zone GMT ชาวไหนเขยวะนะแล้วพี่ตาย date format date format MNDT YY นะ MNDT YY สุดยอดตัวแล้วยังลามไหมพี่ตายได้ก่อนนะได้พิมพ์มาจังเลยเสียงเนี่ยก็ลามอ่ะนะเราเปลี่ยนเส้นเลยส่วนจังที่อันที่กันเนี่ยจังที่ได้ format ก็เปลี่ยนไปแล้วเปลี่ยนเส้นเลยอย่างเนี่ยแล้วถ้าเกิด time format time format ก็จะเราจะมา use and time hour time นะถ้าเกิดจังสั้นนานที่สั้นนานจังที่ time format ลิเวนตรงท่าวะนะ24 hour สุดตัวสั้นนานจังตอนนี้จังสตรงนานสั้นลีนานอะไรต่ออะไรครับนะแล้วที่นั่นจังที่มา meeting meeting ไปมาจังเราตัว personal meeting idอะเราจะกู้ยามีเดีย ID number กูตีเจนเลยส่วนใหญ่จะดี profile มันเนาะ profile เว้ย profile เว้ยมีตัวไหนจะดีเอจะ personal มีเดีย ID เอพีมาวะเนาะไอ้ที่ยังลงบนกันนี่เชียร์อะไรจะเช่นนี้แหละถ้าส่วนใหญ่มีเดีย ID เลยจะดีพีส่งปลอดไลน์ไอ้ถ้าก็จะมีเดีย ID วะเนาะไอ้พี่ตัวจะดี husky วะเนาะ husky เอพีมาจะดียังลงนี่เชียร์อะไรจะเช่นนี้แหละถ้าก็จะรอจะดีกู้ยา husky วะเนาะเราจะดีอะกล่องมันเนาะอะกล่องก็เราจะดีพิเศษนี่เนี่ยไปต้องทาได้อะกรีสวยเนาะจองดีดอลลาร์เนี่ยไปพี่เราไว้มาบ่เนาะพิเศษสวยเนาะตัวฟรีต้องเลยยาเราบ่เนาะพี่ตาจองนี่มาไซน์อีเมลดาก็จองครีเอททาได้อะกล่องครีเอททาได้อะดาอีเมลจีบบ่เนาะเราเบี้ยญะลงนี่เบี้ยจองดีญะลงปกตินี่บ่เนาะอะไรนี่ตะเช็ดนี่ไล่มาสิจองดีจีเมลไล่สาอภิเษกปอลาบ่ดาเราจองดีโปรไฟล์เซตติ้งอะปายบ่ครับนะโอเคดาสวยเนาะจองดีตังงานซาเลโออารมณ์หน้าเลยไม่ถึงมาเลย
มีลาว่าดีแต่งงานสาวเราจะดีซูมิตินซอเวอร์วันนั้นดีซอเวอร์ยังจะดีสตินเลี้ยวลีลามาพี่ป่าเลยเราจะดีซูมิตินซอเวอร์เลี้ยวจะทำเป็นเล่นในพื้นไล่ไหมโอเคเพื่อนมีตัววิสัยจะดีดีโปรไฟล์วันนั้นโปรไฟล์เลี้ยวที่ชั้นในไล่ไหมโอเคในพื้นไล่จะดีสตินวันนั้นสตินที่ชั้นในไหมอันนี้มามาจะอภิษฎราชันเลยวันนั้นชั้นในใช่ไหมดูดีอาจจะคุยจะวิดีโอวันนั้นวิดีโอสระก็จะดีคอมพิวเตอร์มาตัดถ่ายกล้องนะวันนั้นกล้องนั้นเนี่ยใช้ได้เพียงเกี่ยวกับวันนั้นที่มาเลยจะวิกแกมยูซาร์ที่จะคุยได้ปุ๊บตัดถ่ายเลยส่วนแรกจะที่มาช่วยเหลือครับเนาะอันดับแรกจะวิดีโอไปวันนั้นเราจะคุยกับออดิโอวันนั้นออดิโอก็จะที่คอมพิวเตอร์มาตัดถ่ายจะไมค์ของมือถือวิดีโอที่มาอัดแทนช่วยมาวันนั้นก็ยังคอมพิวเตอร์จะไมค์มาตัดถ่ายส่วนนั้นจะที่อัดแทนลีก็จะสกายเบลเลชมาตัดนี่มาไม่好วันนั้นถ้าก็เราจะสกายเบลเลชมาทำไมค์ตัดถ่ายเฉยๆด้วยถ้าเรียกตัดเนี่ยนะอะไรมาเลยจะไมค์ก็จะคุยได้ปุ๊บวิดีโอตัดถ่ายส่วนนี้จะที่อันนี้จะที่ไมค์ที่ไมค์ก็จะใช้ประโยชน์เยอะเลยวันนั้นที่มาเลยจะไมค์ก็จะคุยได้ส่วนจะถ่ายเอาไว้ทำไหมวิธีจะที่สปีกเกอร์ก็จะรอจะที่คอมพิวเตอร์ก็เนี่ยจะทั้งหลายไหมอัพพอร์ตเลเวลอัพพอร์ตสปีกเกอร์วันนั้นอัพพอร์ตสปีกเกอร์ส่วนการจะเฟกสกายเบลไม่แต่งวันนั้นสกายเบลไม่แต่งก็จะที่สกายเบลไม่แต่งก็จะที่อันนี้จามนะอะไรมาเลยจะสปีกเกอร์ก็จะคุยได้ปุ๊บวิดัดถ่ายเลยส่วนใหญ่จะได้มาช่วยเหลืออย่างนะที่มาเราจะอันดีสปีกเกอร์สระเลยว่าช่วยถ่ายไหมถ้าก็อันจะที่ออดิโอไปมั้งนะพี่ตาจะดีสกรีนแชร์สกรีนแชร์สระก็รออันจะกูว่ามีเดียนเล่าเนี่ยขามาได้แต่เพื่อกูสกรีนแชร์เรื่องนี้เนี่ยกูเอกมิตรสกรีนแบบอย่างนะพี่ตาแชร์ถ้าเรียนเราจะเอาไปมาดูคุยเช่นทับีรอกูรู้เห็นรู้ตัวที่นี่อะไรมาเป็นบีรอเช่นรู้อย่างนะถ้าก็จะเอพีพีถ้าก็แบ็กกราวด์สระก็อันจะรอก็ยังนอกแคมป์นะนอกแคมป์ background ปุ่มเลยจังที่มาคุยจริงๆช่วยไปแล้วจังเชิงเลยอย่างนั้นแต่พี่ตัวเอง recording จังดีอันจัง zoom meeting เราเนี่ยใช่ไหม record เราเลยอย่างนั้นพี่ตัวเองจัง profile ไอ้ profile มาเลยจังดี profile พิชาร์เลยวะนะ profile พิชาร์เลยจังเชิงเลยอย่างไม่จังที่ edit my profile งานเนี่ยจัง profile เลยจังเชิงเลยอย่างไม่ agree to pro สระก็จังดีอันนี้ zoom meeting จอ account นะ zoom meeting account ก็จอที่ profile share นี่เนี่ยต้องเอานะ basic ส่วนนะจอและที่ต้องนี่นะก็จอ basic นะ basic ก็จอ free ต้องเลยอะไร profile share ส่วนนะจอดอลลาร์เนี่ยไว้ต่อถ้าเราโกยเซฟยูเนี่ยเมมโมรีนะเซฟยูเนี่ยเมมโมรีตุบเปล่าที่ต้องอยู่นี่เลยวะนะถ้าเรียบอย่างละวะแล้วพี่ตั้งคีย์บอร์ดช็อกเก็ตอันที่คีย์บอร์ดช็อกเก็ตเดี๋ยวแล้วจะ zoom meeting เราเนี่ยเนี่ยมากดเลยลุดลุดจอดที่นี่อะไรมาแล้วพี่เราจะเปลี่ยนเซฟพี่เราต้องอยู่เลยอย่างละวะนะแล้วพี่ตั้งจอ assemblyเราจะดีมากแล้วฟังไซด์ดีใช่ไหมครับเอาเป็นว่าถ้าเรียนเรากูต้องพิจารณาเนี่ยเด็กคู่คู่กูรู้ว่าได้ใช่เลยส่วนใหญ่จะที่เรียนในลาวิโดเป็นเซมิโอต้องพิจารณาครับเอาเป็นว่าเราจะดีมากแล้วจะกองไปเลยไหมถ้าเราจะดีซูมมีดินซอเวเนก้าจะดีเซตติ้งโอจะได้ลีลาครับเอาเป็นว่าโอเคถ้าส่วนนั้นจะดีแต่งงานเร็วอารมณ์น่าเลยไม่ได้มาเลย Hello, mình là bác. Cụ tình là giá đó trong Zoom application của trong phone này mà tông biểu mà phía bạn đấy. Rồi phone này mà tông biểu vừa rồi, hiện trong thì Play Store, nó Play Store mà trong thì Zoom application hiện trong download rồi bác. Download rồi video bị xuống trong thì software nó thì application của trên này lại bác.โอเคเนี่ยวิดีโอวิสัยจังที่มาสายเองนะสายเองจะเช่นนี้ไหมไอ้มาจังที่จังที่จีเมลนะจีเมลเนี่ยเวลามาพิจารณาด้วยจังที่สายเอง with Google นะถ้าเรียกจะเช่นนี้ปะโอเคทีนี้ยาวิสัยจังที่เนี่ยมาปนี่ได้จังที่จีเมลนะจีเมลมาต้องจีเมลจะใช้จีเมลต้องไม่สัยจังที่เออชากองนะชากองสาวจะเช่นนี้ปะไอ้มาจังที่ล็อกเองนะล็อกเองเว็บพีเอ็มแม้แต่ก็จังคอมพิวเตอร์เรามาลงก็จะอ่านคลิปเราถ่ายจะจีเมลวะนะจีเมลจะจะที่มาล็อกอินเว้ยไหมโอเคพี่ตัวจะที่ใช้เสียงจะเช่นนี้ไหมพี่ตัววิสัยจะที่มาก็จะที่จีเมลก็ยังพัสดุวะนะพัสดุลีย์ใช่ไหมโอเคพี่ตัวจะที่ใช้เสียงจะเช่นนี้ไหมโอเคพี่ตาพี่ส่วนใหญ่จะทีมาจะทีถ้าขาดจะเลยจะทีนี่อะไรมาเมียวนะจะทีมาแอนนอนนาวเมนนี่แหละนะถ้าขาดจะจะทีนี่อะไรที่มาเมียวจากจะทีกูมีได้ไหมอากาศเหวี่ยงมีแต่เพียงแต่ทีนี่มาถ้าขาดตัวที่ออโต้อากาศเหวี่ยงนะวะนะเราจะทีมาเราอากาศออโต้เหวี่ยงได้ด้วยจะทีกลิ่นยูบีไปนะพี่ตาครีนิ่งไหม
โอเคแต่ส่วนจอดีมากกูดีโฟนเนี่ยมาจอดกล้องลอยยาตายไปเนาะแล้วจอดีพักสติอันเช่นนี้จิ้มไหมแต่ส่วนจอดีมากกูมีได้มากล้องครีเอทเอาถ่ายจอดจิ้มเลยสานเนี่ยแต่จอดลอยเองเว้นตายไปเนาะแต่ส่วนจอดีซูมกูต้องพิลุยาตายไปเนาะแล้วจอดีกล้องไปพิลุจอดีคลีอาเนาะคลีอาเนี่ยพิลุจอดเอาเปลี่ยนเว้นเปลี่ยนเนาะคุณอาลูกกล้องตัวลอยเองเว้นใครมาหมดตัวตัวประมาณตะขาเว้ยตัวกล้องลอยเองเว้นใครนะบ่เอาเนาะโอเคแต่ส่วนจอดีเต็งอาซาลีกูอารมณ์น่าเลยไม่เท่าไหร่อารมณ์มึงละบ้าก็เต็งกันจ้าเราซูมิตเต็งทุกคู่ยี่ลงมาพิบาร์เลยเราซูมิตเต็งพิลูพูดด้วยจังที่คุณมีดามาจังที่คุณเกย์โครมนะคุณเกย์โครงานเนี่ยจังที่ซูมิเอ็ดสัตย์เดียวจังพูดได้เราทุกคนจังที่ซูมิตเต็งเราพูดด้วยจังที่คุณมีดามานะคุณมีดามาจังที่ซูมแอปพลิเคชันจังที่ซูมซอฟต์แวร์นะซูมซอฟต์แวร์เลยพูดได้โอเคพี่ด้วยจอดีโฟนเนี่ยมาแล้วซูมแอปพลิเคชันเอาพูดทำไหมดีแต่งานละมาแล้วจอดีโฟนเนี่ยก็ซูมแอปพลิเคชันงานเนี่ยจอดีคอมพิวเตอร์เนี่ยก็ซูมแอคเคาท์ก็แล้วพี่ด้วยจอจอยมาบ่เนาะถ้าเราจอแต่งานละเพียงแต่ด้วยจอแอคเคาท์นักคู่ตรงเนี่ยโฟนเนี่ยมาก็แอคเคาท์ตะคู่จอดีคอมพิวเตอร์เนี่ยมาก็แอคเคาท์ตะคู่บ่เนาะตะแกรงโหลดได้แล้วจอดีแอคเคาท์อ่ะตะคู่ไปโหลดได้บ่เนาะดีมาแล้วจอแต่งานละเพียงแต่ด้วยจอแอคเคาท์นักคู่เนี่ยบ่เนาะแอคเคาท์นักคู่เนี่ยจอโฟนเนี่ยมาตะคู่คอมพิวเตอร์เนี่ยมาตะคู่อันนี้เนี่ยจอต้องปะล่ะบ่เนาะအဲ့တော့အရင်ဆုံးကျောင်းဒီဖုန်းနဲ့ကနေပေါ့နော်ဖုန်းနဲ့ကနေကျောင်းဒီ join ပေါ့နော် join ဆိုတာလေးကိုတစ်ချက်နှိပ်လိုက်ပါ Okay join နှိပ်လိုက်ပြီဆိုတော့ meeting ID ကျောင်းတောက်ခိုင်းတယ်အဲ့ဒီ meeting ID ကကျောင်းဒီကိုချိတ်မဲ့ကျောင်းဒီ zone account ရဲ့ meeting ID ပေါ့နော် meeting ID ကိုကျောင်းချိတ်ပေးရမှာပါအဲ့တော့ကျောင်းဖုန်းနဲ့ကနေကျောင်း join နှိပ်တာဖြစ်တဲ့အတွက်ကျောင်းဒီ computer တွေကကျောင်းဒီ meeting ID ပေါ့နော် meeting ID လေးကိုကျောင်းရိုက်ထည့်ပေးမယ်အဲ့တော့ဒါလေးကိုကျွန်တော် minimize နဲ့ခဏပိတ်မယ် meter id ကကျွန်တော်ဒီ profile ပေါ့နော် profile ရဲ့ကျွန်တော်ဒီအောက်နားလေးမှာရှိပါတယ်ကျွန်တော်ဒီမှာ person နဲ့ meter id ပေါ့နော်အဲ့ဒီပေးမှကျွန်တော်မျက်လုံးပုံစံလေးရှိတယ်အားလေးကိုတစ်ချက်နှိပ်လိုက်ဒါဆိုရင်ကျွန်တော်ဒီမှာ meter id လေးပေါ်လာပြီအဲ့ဒီ meter id ကိုကျွန်တော်ဒီဖုန်းထဲမှာရိုက်ထည့်ရမှာပေါ့နော် okay အဲ့တော့ကျွန်တော်ဒီမှာဒီ id လေးရိုက်ထည့်လိုက်မယ်ရိုက်ထည့်ပြီးသွားပြီဆိုရင်ကျွန်တော်ဒီမှာ join ပေါ့နော် join ကိုတစ်ချက်နှိပ်လိုက်မယ်အဲဒါဆိုကျွန်တော်ဒီမှာ prepare meeting ဆိုပြီးတော့ဖြစ်နေပြီဒီမှာကျွန်တော်ဒီ meeting password လေးထပ်လာထည့်ခိုင်းတယ်ဒီ meeting password ကကျွန်တော်ပြင်မှာရှိရလဲဆိုတော့ကျွန်တော်ဒီရဲ့ setting ပေါ့နော် setting ကိုတစ်ချက်နှိပ်လိုက်ပါအဲဒီ setting ရဲ့ကျွန်တော်ဒီအောက်နားလေးမှာ personal meeting id ဆိုတာရှိပါတယ်အဲဒီအောက်မှာကျွန်တော်ဒီ password code ပေါ့နော် password code ကိုကျွန်တော်ဒီ show ဆိုတာလေးပေါ့နော် show ဆိုတာလေးတစ်ချက်နှိပ်ပြီးသားကျွန်တော်ဒီထည့်ရအတိုင်းလေးကျွန်တော်ဒီ phone နဲ့မှာကျွန်တော်ရိုက်ထည့်ရမှာပေါ့နော်အဲဒါကြောင့်ဒီမှာအပြီးတော့ဒီ password ထည့်ပြီးသွားပြီဆိုရင်ကျွန်တော်ဒီရဲ့ okay ပေါ့နော် okay တစ်ချက်နှိပ်လိုက်ပါအပြီးတော့ကျွန်တော်ဒီ computer ထဲမှာလည်းကျွန်တော်ဒီ zoom meeting ပေါ့နော် zoom meeting software လေးကိုဖွင့်လိုက်မယ်အဲ့တော့ကျွန်တော်ဒီ phone ထဲမှာက waiting ဆိုပြီးဖြစ်နေပြီအဲ့တော့ကျွန်တော်ဒီ computer ထဲကပေါ့နော် computer ထဲကကျွန်တော်ဒီ meeting ဆိုရှိတယ်အဲ့ဒါလေးကိုတစ်ချက်နှိပ်လိုက်အဲ့ဒီ meeting ပေါ့နော် meeting ရနေမှာကျွန်တော်ဒီ start ပေါ့နော် start ကိုတစ်ချက်နှိပ်ပြီးလိုက်ပါအဲ့တော့ကျွန်တော်ဒီ connecting ဖြစ်နေတာလေးကိုကျွန်တော်ခဏဆောင်ပေးမယ်နော်အဲ့တော့ကျွန်တော်ဒီတိုင်းလေးပေါ်လာတယ်ဆိုရင်ကျွန်တော်အပေါ်က join with computer audio ပေါ့နော်ဒါလေးကိုတစ်ချက်နှိပ်လိုက်ပါသူအကောင့်ချိတ်ဖို့လေးတော့ကျွန်တော်ခဏလေးစောင့်ပေးရတယ်နော်โอเคပြီးသားရင်ကျွန်တော်ဒီအပေါ်နားလေးမှာကျွန်တော်ဒီတိုင်းလေး waiting room ဆိုပြီးတော့လာပေါ်နေအဲ့ဒီမှာကျွန်တော် admit ဆိုတာလေးကိုတစ်ချက်နှိပ်ပေးလိုက်โอเคဒါဆိုကျွန်တော်ဒီ zone account နှစ်ခုကျွန်တော်ဒီချိတ်ဆက်သွားပြီဗောနော်ချိတ်ဆက်သွားပြီဆိုရင်ကျွန်တော်ဒီ computer ရဲ့ကျွန်တော်ဒီအောက်နားလေးမှာဗောနော်ဒီအောက်နားလေးမှာကျွန်တော်ဒီ microphone ပုံစံလေးရဲ့ကျွန်တော်ဒီ video ပုံစံလေးရဲ့ရှိပါတယ်အဲ့ဒီမှာမှကျွန်တော်ကိုက microphone အသုံးမလို့ဗောနော်အသုံးမလို့ဆိုရင်သူ clip တစ်ချက်နေပြီးတော့ပိတ်ထားလို့ရပါတယ်အသုံးလို့လည်းဆိုရင်တော့ကျွန်တော်ဒါလေးကိုဖွင့်ဗောနော်အဲပြီးတော့ကျွန်တော်ဒီမှာက video ဗောနော် video ဆိုတာလေးကိုလည်းအသုံးပြုမယ်ဆိုရင်တော့ကျွန်တော်ဒါလေးကိုဖွင့်ဗောနော်အသုံးမပြုဆိုရင်တော့ဒါလေးကိုပိတ်ထားပါဒါလေးပိတ်ထားတယ်ဆိုရင်တော့အဲကျွန်တော်ဒီ profile မှာတင်ထားတဲ့ပုံလေးဗောနော် profile မှာတင်ထားတဲ့ပုံလေးပဲပေါ်နေပါပါအဲ့တော့ကျွန်တော်ဒါလေးကိုတစ်ချက်နေလိုက်မယ် okay ဒါဆိုကျွန်တော်ဒီအပေါ်မှာကျွန်တော်ဒီ computer ရဲ့အဲကျွန်တော်ဒီ camera ကချိန်ထားတဲ့ကျွန်တော်ဒီမြင်ကွင်းလေးကိုပေါ်နေပြီဟုတ်ပြီနော်ဒါကကျွန်တော်ကွန်ပျူတာလေးကနေအသုံးပြုတာနောက်တစ်ခုကျွန်တော်ဖုန်းထဲမှာပေါ့နော်ဖုန်းထဲမှာလည်းကျွန်တော်ဒီအောက်မှာဒီပုံတိုင်းလေးပဲပေါ့နော်အဲကျွန်တော်ဒီမှာ join audio ရှိမယ်အဲကျွန်တော် start video ဆိုတာရှိမယ်အဲ start video ဆိုတာလေးကိုတစ်ချက်နှိပ်လိုက်အဲဒါဆိုကျွန်တော်ဒီဖုန်းထဲကကင်မရာချိန်ထားတဲ့အတိုင်းလေးကျွန်တော်ဒီမှာလာပြီးတော့ပြနေပြီပေါ့အဲဒီမှာလည်းကျွန်တော်ဒီဖုန်းထဲကကင်မရာအသုံးမပြုချင်ဘူးဆိုရင်ကျွန်တော်ဒီရဲ့ stop video ဆိုတာလေးကိုတစ်ချက်နှိပ်လိုက်ဒါဆိုရင်ဖုန်းထဲကကင်မရာအသုံးမပြုတော့ဘူးကျွန်တော်ဒီ profile တင်ထားတဲ့ပုံလေးပဲပေါ်နေမှာပေါ့ဟုတ်ပြီနော်ဒါကကျွန်တော်ဒီ zoom meeting ကိုချိတ်ဆက်ပြီးတော့အသုံးပြုတာပေါ့နော်နောက်ထပ်ချိတ်ခြင်းလဲဆိုရင်လည်းကျွန်တော်ဒီရဲ့ meeting id နဲ့ကျွန်တော်ဒီ password code လေးနဲ့တခြားအကောင့်ကနေကျွန်တော်ဝင်ပြီးတော့ချိတ်လို့ရတယ်အဲ့ဒီမှာမှကျွန်တော်ဒီရဲ့ admin ဆိုတာလေးကိုနှိပ်ပေးလိုက်တယ်ဆိုရင်သူကဒီ meeting ကိုရောက်လာမှာပေါ့အဲ့ဒါကတော့ကျွန်တော် meeting ပြုလုပ်တာပေါ့နော် okay ဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုအားလုံးနားလည်မယ်ထင်ပါတယ်အားလုံးမင်္ဂလာပါအခုတင်ကြတာကတော့ကျွန်တော်ဒီ new meeting ကနေကျွန်တော်ဒီ meeting တစ်ခုဘယ်လိုပြုလုပ်ရမလဲဆိုတာကိုရှင်းပြပေးမှာဖြစ်ပါတယ်
อะเราจะดีโฟนเนี่ยก็นิวมิดเองนะจะดีคอมพิวเตอร์เนี่ยก็จะดีส่วนกลางมันนะส่วนกลางก็จะนิวมิดเองนะจะใช้เสมอนะอะเราอย่างนั้นจะดีโฟนเนี่ยก็นี่จะดีนิวมิดเองนะนิวมิดเองส่วนอื่นจะเช่นนี้เลยปะอะเราจะในวิดีโอวิสัยจะดีวิดีโอออนปะนะวิดีโอออนก็เราจะพูดหน้าปะเอาก็จะดี use personal meeting ID เนี่ยถ้าก็จะ personal meeting ID ต้องมาแล้วปะนะมาต้องส่วนเราจะได้ไปถ้าปะอะเราจะดีมาเราไปถ้าไหมไปวิดีโอจะดีเนี่ย start a meeting นะ start a meeting ส่วนอื่นจะเช่นนี้เลยไหมโอเคเนี่ยวิดีโอวิสัยจะดีมาก็จะดีโฟนเนี่ยมาเรามีเดียป่วยนี่พี่ไอ้ดีโฟนเนี่ยก็ป่วยนี่เรามีเดียงานนี่จะดีคอมพิวเตอร์ได้มาชี้เดซูมอ่ะก่อนมันนะซูมก่อนจะเราอินไวต์ลงมาบ้างนะอินไวต์ลงมาส่วนจะดีสกรีนเลี้ยวจะเช็ดเท่าไรจะเช็ดเท่าไรจะดีเอามาปาร์ติซิเพนส่วนชิบาร์ได้อะไรเลี้ยวจะเช็ดในไรบ้างโอเคเดี๋ยวเช่นในวิดีโอจะดีเอามาอินไวต์ส่วนชิบาร์ได้อะไรเลี้ยวจะเช็ดในไรบ้างวิดีโอจะดีจีเมลบ้างนะจีเมลเลี้ยวจะเช็ดในไหมโอเคเนี่ยวิดีโอพิเศษนี้จะดีมากจะฟรอนซ์ราก็จะเลชี่ตรงนี้จะโฟนเนี่ยก็จะดีจีมีอ่ะก่อนนะแล้วจะดีมาดูเลยที่เนี่ยมาจะตะคุตรีถามมากจะดีโฟนเนี่ยก็จีมีจะแอปพลิเคชันนะจีมีแอปพลิเคชันมาเลยจะดีเลชี่จะถึงตรงนี้อ่ะก่อนนะถึงตรงนี้อ่ะก่อนลองเอาไว้ไปถามมาไหมไอ้ร้อยวันไทยจอดีบนไทยเลี้ยวแล้วไหมดีบนไทยเลี้ยวแล้วจะจอดีดูบนนั้นดูสุดละก็ดีคอมพิวเตอร์ก็จอดส่งอ่ะก่อนนะส่งอ่ะก่อนก็จะครีเอทเราถ่ายได้ที่จีมีเลยสาวนะจีมีเลยสาวเลยจะเทไปอ่ะไหมโอเคยูไลบียูไลบีตัวพิเศษตัวตะคุดะปูไปแล้วถ้าจีเมลเนี่ยถ้าเทเลียร์แล้วนั่นดีมาแล้วจะเอาคอมพิวเตอร์เนี่ยก็จีเมลอ่างตะคุดนะอ่างตะคุดไปใช้เลยไหมไอพี่ตัวจะดีมาก็ personal meeting ID จะเอาไปถ่ายพิเศษตัว meeting ID จะเอาตู้หรือจะเอา zoom งานเนี่ย auto load ไปแล้วนั่นพี่ตัวจะดี password ก็ว่านั่น password ก็เลยตัว zoom งานเนี่ยถ้า auto load ไปแล้วนั่นถ้าจะเราจะปูไปแล้วเซ็นไปแล้วนั่นโอเคพี่ตั้งจองทีนี้มาก็จองทีเพื่อจองอย่างเดียวจองมีเดียนลงมาเลยวะน้องมีเดียนลงมาเลยพาด้วยจองมีเดียนลงพูดรวยได้เลยวะน้องได้เดียวจองรวยหน่อยสิวะน้องมันรวยพูดเลยจองทีได้เลยซึ่งก็ตัวอัตโนมัติท่าได้จองทีเล่งวะน้องเล่งเยอะมีเดียนไอเดียพาสเวิร์ดเก่าเยอะวะน้องได้เดียวจองทีเยอะสั่งวะน้องสั่งหัวเช่นนี้เลยไหมโอเคถ้าส่วนจองทีโฟนเนี่ยกันนี่จองอินไวต์ด้วยลงพี่ตั้งไปลงพี่ตั้งส่วนจองคอมพิวเตอร์ได้วะน้องคอมพิวเตอร์ได้มาเลยจองทีအကြောင်းဒီဂျီမေးအကောင့်ပေါ့နော်ဂျီမေးအကောင့်လေးကြောင့်ဖွင့်ထားပါမယ်အဲ့တော့ကျွန်တော်ဂျီမေးအကောင့်တစ်ချက်သွားမယ်ပြီးတော့ကျွန်တော် reply တစ်ချက်နေလိုက်မယ်နော်โอเคแล้วจองที่อพอลงมาปอเนี่ยอะไรเดี๋ยวตะเช็ดနေมั้ยအဲ့ဒီမှာ तू อ่ะ meeting ID ရှိမယ်ပြီးတော့ password code ရှိမယ်ဒီအနေနဲ့ကျွန်တော်ဒီ software ပေါ့နော် software ကနေကျွန်တော် join နေပြီးတော့ကျွန်တော်ဝင်မယ်ဆိုရင် तू อ่ะကျွန်တော်ရှေ့သင်ခန်းစာမှာပြခဲ့သလိုပေါ့နော် तू อ่ะ meeting ID အရင်တောင်းပြီးတော့ကျွန်တော် password code တောင်းနေဒါဆိုရင်ကျွန်တော်ဒီinvite လုပ်တဲ့ကျွန်တော်ဒီ meeting account ပေါ့နော် invite လုပ်တဲ့ကျွန်တော်ဒီ zoom account ကနေသူကလက်ခံပေးတယ်ဆိုရင်သူက zoom meeting စလို့ရပြီပေါ့နော်အဲ့တော့ကျွန်တော်ဒီမှာတော့ကျွန်တော်ဒီ link ပေါ့နော်သူကကြတော့ကျွန်တော်ဒီ gmail ကနေကျွန်တော်ဖိတ်ကြတာဖြစ်တဲ့အတွက်ကျွန်တော်ဒီမှာ zoom meeting link လေးပါတယ်ဗျ link ပေါ့နော်ဒီ link ကိုကျွန်တော်တစ်ချက်နှိပ်ပြီးတော့ကျွန်တော် join လိုက်မယ်နော်အပြီးတော့ကျွန်တော်ဒီရဲ့ zoom open zoom meeting ဆိုတာလေးကိုတစ်ချက်နှိပ်ပြီးလိုက်ဒါဆိုသူကသူ connection ဖြစ်သွားသူက password code တော့အေးကျွန်တော်တော့ထပ်ပြီးတော့ထည့်စရာမလိုတော့ဘူးနော်အဲပြီးသွားကျွန်တော်ဒီမှာ join with pd ပေါ့နော်ဒါလေးတစ်ချက်နှိပ်မယ် okay အဲ့တော့ကျွန်တော်ဒီတိုင်းလေးပေါ်လာပြီဆိုရင်ကျွန်တော်ဖုန်းထဲကိုတစ်ချက်ကြည့်မယ်နော်သူကဖုန်းထဲမှာလည်းသူကဒီ admin ဆိုတာလေးပေါ်လာလိမ့်မယ် admin လို့နှိပ်ပေးလိုက်ပြီဆိုမှကျွန်တော်တခြားအကောင့်ကျွန်တော် join တဲ့လူကကျွန်တော်ဒီ meeting ထဲကိုရောက်မှာပေါ့နော်အဲ့တော့ကျွန်တော်ဒီမှာဆိုရင် admin လို့ပေါ်လာပြီအဲ့တော့ admin ဆိုတာကိုတစ်ချက်နှိပ်လိုက်မယ်အဲဒါဆိုကျွန်တော်ကွန်ပျူတာထဲမှာ connecting ဆိုပြီးဖြစ်သွားပြီခဏနေကြောင်းဒီခဏဆောင်ပြီးသွားရင်ဒါ zoom meeting ချိန်သွားပါဘောနော် okay ဒါဆိုကျွန်တော်ဒီမှာ zoom meeting ချိန်သွားပြီဘောနော်အဲ့တော့ကျွန်တော်ဒီဖုန်းထဲကကျွန်တော်ကင်မရာကိုခဏ off ထားမယ်နော်အဲ့တော့ join with computer join with computer audio ဘောနော်ဒါလေးကိုရေးလိုက်မယ်အဲဒါလေးကျွန်တော်ဒီအတန်နေဘောနော်အတန်နေတော့ကျွန်တော်ဖုန်းထဲမှာလည်းပိတ်ထားမယ်ကျွန်တော်ကွန်ပျူတာထဲမှာလည်းပိတ်ထားမယ်ဘာလို့ဆိုတော့ကျွန်တော်လက်ရှိ record လုပ်နေရဖြစ်တဲ့အတွက်အတန်လေးကကျွန်တော်ရောနေမှာဘောနော်ဘာလို့ဆိုတော့ဖုန်းထဲကပြောလိုက်တဲ့ဟာကွန်ပျူတာမှာတော်ပြီးတော့အတန်ထွက်မှာဗျအဲ့ဒီကွန်ပျူတာထွက်တဲ့ဟာကြောင့်ဖုန်းထဲကနေအတန်နေဝင်မှာပေါ့နော်အဲ့တော့အတန်ရောသွားမှာဆိုလို့ကျွန်တော်ဒီဟာလေးတော့ mic တွေပိတ်ထားလိုက်မယ်အဲ့ဒါဆိုကျွန်တော်ဒီမှာက zoom meeting ကကျွန်တော်အကောင့်ကချိန်ဆက်သွားပြီပေါ့နော်အဲ့ဒီကနေမှာကျွန်တော် invite ထပ်လုပ်ချင်နေဆိုရင်ကျွန်တော်ဒီရဲ့ participant ပေါ့နော် participant ကနေကျွန်တော်ဒီအဲ့ကျွန်တော် invite ကိုဖိတ်ကြားခြင်းနဲ့လူတွေကိုထပ်ပြီးတော့ invite လုပ်တာပေါ့နော်ဒါကြတော့ကျွန်တော်ဒီ new meeting ကနေကျွန်တော်ဒီ meeting တစ်ခုစတင် meeting တစ်ခုပြုတ်လုပ်တာပေါ့ဟုတ်ပြီနော်အဲ့တော့ကျွန်တော်ဒီမှာတော့ကျွန်တော်ဒီ meeting မှာနေ meeting ကိုကျွန်တော် leave နေလိုက်မယ်โอเคဒါကကျွန်တော်ဒီ link ကနေဝင်လိုက်တာပေါ့နော်နောက်တစ်ခုကကျွန်တော်ဒီ meeting id ကနေကျွန်တော်ဝင်ကြည့်ပါနော်အဲ့တော့ကျွန်တော် meeting id လေးကိုကျွန်တော် copy ကိုလိုက်မယ်โอเค copy ပြီးတော့ကျွန်တော် meeting id ကနေဝင်မယ်ဆိုရင်ကျွန်တော်ဒီ join ပေါ့နော် join ဝင်နေရမယ်ပြီးတော့ join တစ်ချက်နေမယ်အဲ့
แล้วพี่ได้จากที่ password code นะ password code แทบไม่ password code ก็จะจาก copy กูรู้ไม่ยากนะจากแองกี้บอกกันให้ใช้แทนนะแล้วพี่ได้เก็บพี่ได้ใช้ meeting สอดเช่นนี้แหละโอเคในพี่ได้พี่ส่วนจากฟงเนี่ยมาวะนะฟงเนี่ยมาคุณน่ารู้มั้งจาก admin หรือลาบอเลยวะนะอะไรจากเช็คจีบไหมแอนดี้มาจาก admin หรือลาบอเนี่ยพี่แล้ว admin สอดเช่นนี้พี่แหละโอเคถ้าจะจองดีมาจองดีซูมมีเดียมันเนาะซูมมีเดียจองก้าวจองเชยเสร็จต่ออยู่ป่ะแล้วสอรี่จองถ่ายรีดเช่นเนี่ยนะโอเคถ้าจะจองดีมาซูมมีเดียอะเคาท์เชยเสร็จต่ออยู่ถ้าก็จะเราจองมีเดียไอเดียนี่จอยนะวะเนาะมีเดียไอเดียนี่เป็นจอยจอยจองดีลิงก์อ่ะนี่เป็นจอยจอยถ้าก็อะทุกๆเว้ยป่ะครับนะแล้วพี่ต่อจองดีอ่ะลิงก์อ่ะเนาะลิงก์อ่ะนี่จองมีเดียเปลี่ยนถ่ายไล่อยู่ป่ะไอ้ถ้าจองมีเดียเปลี่ยนไปแล้วไปไล่ต่อเนาะแล้วจองดีมีเดียมจองเช็คชิ้นลงมั้ยวะเนาะเช็คชิ้นลงมั้ยส่วนจองที่นิวมีเดียกันเนี่ยจองที่มีเดียเชยเสร็จตาก็တော့ปูไปแล้วอเส้นพี่บาลุเลยสรจองชื่อตังการตานี่มาติงเก้ได้จองที่จอยงานเนี่ยจองมีเดียเชยตาจ้ะတော့ตัวดินิวมีเดียกันเนี่ยตัวดิมีเดีย ID ดิพาสเวิร์ดโค้ดดิมาปูไปเนี่ยจองดิเลชิพาร์ซินัลมีเดีย ID เนี่ยพาสเวิร์ดโค้ดจิอะต้องปิ๊ดออกဖြစ်တဲ့အတွက်တော့သိပြီးတော့အဆင်မပြေဘူးဗောနော်ဒီนิวมีเดียเนี่ยจ้ะတော့ตัวဒီ zoom ကနေသူက auto media id တွေလည်းလုပ်ပေးတယ် password code တွေလည်းလုပ်ပေးရဖြစ်တဲ့အတွက်ဒါမင်းဒီ new meeting ကနေကြတော့ဒါပို့ပြီးတော့အသုံးလုပ်ကောင်းတာပေါ့ဟုတ်နော် okay ဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုအားလုံးနားလည်မယ်ထင်ပါတယ်မင်္ဂလာပါဒီတာတင်ကန်းစာကတော့ကျွန်တော်ဒီ schedule ကနေကျွန်တော် meeting တခုဖိတ်ကြားတဲ့နေ့လေးကိုရှင်းပြပြမှာဖြစ်ပါတယ်အဲ့တော့အရင်ဆုံးကျွန်တော်ဒီဖုန်းထဲကပါနော်အဲ့တော့ကျွန်တော်ဒီ meeting ဖိတ်ကြားတာတွေကတော့ကျွန်တော်ဖုန်းထဲရပဲဖြစ်ဖြစ်ကွန်ပျူတာထဲရဖြစ်ဖြစ်အတူတူပဲနော်အဲ့တော့ကျွန်တော်ဒီဖုန်းထဲကကျွန်တော် schedule ပေါ့နော် schedule စာလေးကိုတစ်ချက်နှိပ်လိုက်မယ် okay နှိပ်ပြီးသားပြီဆိုရင်ကျွန်တော်ဒီ meeting ရဲ့နာမည်လေးပေါ့နော် meeting ရဲ့နာမည်တော့ကျွန်တော်မရွေးတော့ဘူးနော်အပြီးသားရင်ကျွန်တော်ဒီ date ပေါ့နော် date ကကျွန်တော်ကို meeting လုပ်မဲ့ date ပေါ့နော် meeting လုပ်မဲ့ date ကိုရွေးရမယ်ပြီးသားရင်ကျွန်တော်ဒီအချိန်ပေါ့နော်အချိန်ကကျွန်တော်ဘယ်လောက်ကနေဘယ်လောက်ထိလဲပေါ့နော်ဒီမှာဆိုရင်ကျွန်တော်7နိုင်ကနေ7နိုင်ခွဲထိပေါ့နော်နိုင်ရွေးမယ်အပြီးတိုင်းကျွန်တော်ဒီမှာ personal media id ပေါ့နော် personal media id ကိုပိတ်ထားမယ်ဘာလို့လဲဆိုတော့ zoom ကနေကျွန်တော်ဒီ auto personal media id လေးကိုလုပ်ပေးမှာပေါ့နော်အဲ့တော့ကျွန်တော်တရားလေးကိုဒီအောင်ဒီတိုင်းထားမယ်ပြီးတိုင်းကျွန်တော်ဒီရဲ့ down တစ်ချက်နေလိုက်မယ် okay ပြီးတိုင်းကျွန်တော်ဒီ gmail ပေါ့နော် gmail ကိုရွေးမယ်အဲပြီးသားပြီဆိုရင်ကျွန်တော်ဒီညမှာကိုဖိတ်ချားမယ်ကျွန်တော် gmail ဒီ zoom account ရဲ့ gmail ပေါ့နော် gmail ထည့်မယ်โอเคแท้มั้ยแท้พี่ต่อพี่ส่วนจองดิไอ้ดีไทน์นี่ยามดีไทน์ยาพี่ส่วนตัวก็ไอ้จองดิเบนี่มาจองดิเบนี่เบเฉยป่ะนะเบนี่เบเฉยมาจองมีเดนลงมั้ยป่ะนะพี่ต่ออาจารย์อย่ายีขึ้นเลยส่วนจองดิดีหน้านี่มาจองกูยีขึ้นเลยอาจารย์อย่านี่ยีป่ะนะไอ้ที่มาส่วนตัวมีเดน ID มีเดน ID เนี่ยมีดิพาสเวิร์ดโค้ดตัวซุงก็เนี่ยออโต้ลงไปต่อป่ะครับนะโอเคแล้วจองดิมาတော့มีดิอะเคาท์จองตะคู่ไปต้องมั้ยเนาะแล้วถัดไปแล้วจองจีเมลอะเคาท์3เลขส่วนแล้วจองดิมา Gmail นี่ถัดနှိပ်ต่อไล่နှိပ်ไปจองดิสั่นနှိပ်ไล่ต่อเนี่ยดิจอง Gmail นี่ก็ตะคาได้จองดิ Gmail ปို့ต่อไปป่ะครับนะแล้วจองดิมาจองสั่นตะเฉ็ดနှိပ်ไล่มั้ยเอาไปแล้วจองโฟนเนี่ยมาคอมพิวเตอร์เนี่ยมาตะเฉ็ดจีนะคอมพิวเตอร์เนี่ยมาจอง Gmail ยอมไม่ยอมป่ะโอเคဒါဆိုကျွန်တော်ဒီဖုန်းထဲကနေจอง invite လုပ်လိုက်တယ်จองဒီ message လေးပေါ့เนาะ message လေးจองยောက်နေပြီအဲ့တော့จองသူ့ကိုตะเฉ็ดနှိပ်ไล่มั้ยအဲဒီမှာလည်းသူကဒီ meeting ID နဲ့ password code ပေါ့နော် password code လေးရှိတယ်အဲ့ဒါကကြာကျွန်တော်ဒီ join ကနေကျွန်တော်ဒီ meeting ကိုဝင်မယ်ဆိုရင်တော့ကျွန်တော်ဒီ meeting ID နဲ့ password code လေးကိုထည့်ပြီးတော့ဝင်ရမယ်အဒီ link ကနေနှိပ်ပြီးတော့ဝင်မယ်ဆိုရင်တော့ကျွန်တော်တခြားဘာမှထည့်ပြီးတော့ထည့်စရာမလိုဘူးပေါ့နော်ဒါပေမဲ့သူက schedule နဲ့ schedule နဲ့ကျွန်တော်ဝင်ထားတာဖြစ်တဲ့အတွက်သူ schedule time ပေါ့နော်ဥပမာ7နိုင်ဆို7နိုင်9နိုင်ဆို9နိုင်ပေါ့နော်အဲ့ဒီ date နဲ့ time နဲ့ quota ရောက်တဲ့အချိန်မှာကျွန်တော်ဒီ link ကိုနှိပ်ပြီးတော့ဝင်လို့ရမှာပေါ့နော် new meeting ကကြာတော့ကျွန်တော်ဒီလက်ရှိအခုချက်ချင်းကျွန်တော်ဒီအဲကျွန်တော် meeting လောက်တာပေါ့နော် schedule ကြတော့သူကအချိန်တစ်ခုသတ်မှတ်ပြီးမှအဲ့ဒီအချိန်ရောက်ပြီဆိုမှကျွန်တော်ဒီဖိတ်ကြားတဲ့သူကလည်းသူက meeting နဲ့ကိုဖွင့် meeting ကိုဖွင့်ထားမယ်အဲကျွန်တော်ဒီဖိတ်ကြားခံရတဲ့သူကလည်းဒီ link ကနေပဲဖြစ်ဖြစ် join နေမယ်ဖြစ်ဖြစ်သူကဒီ meeting ကိုဝင်ရမှာပေါ့အဲ့ထက်ဆိုပြီးတော့ကျွန်တော်ဝင်မယ်ဆိုရင်သူက meeting နေရာမချိတ်ဘူးပေါ့မချိတ်ဘူးဆိုတော့ schedule သတ်မှတ်ထားတဲ့အချိန်မှာပဲသူက meeting ဝင်လို့ရတာပေါ့ဟုတ်ပြီနော်ဒါကတော့ကျွန်တော်ဒီ schedule နဲ့ meeting ဖိတ်ကြားတဲ့နေ့နဲ့ဒါ meeting လက်ခံတဲ့နေ့ပေါ့ဟုတ်ပြီနော် okay ဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုအားလုံးနားလည်မယ်ထင်ပါတယ်မင်္ဂလာပါဒီလားသင်ခန်းစာကတော့ Zoom meeting မှာ screen sharing လုပ်တဲ့နည်းပဲဖြစ်ပါတယ်အဲ့တော့ screen sharing လုပ်မယ်ဆိုရင်ကျွန်တော်ဒီ screen ပေါ့နော်ကျွန်တော်အသုံးပြုနေ Zoom screen ကိုကျွန်တော် click တစ်ချက်နှိပ်လိုက်ပါနှိပ်လိုက်တယ်ဆိုရင်ကျွန်တော်ဒီအောက်မှာ share screen ဆိုပြီးတော့ပေါ်လာပါတယ်ပုံမှန်ကျွန်တော်ဒီ B ကိုနှိပ်ထားတယ်ဆိုရင်ကျွန်တော်ဒီမှာကဒီအောက်ကကျွန်တော်ဒီ share screen ဆိုတာလေးကမပေါ်ဘူးပေါ့နော်အဲ့တော့သူ့ဘက်မှာ mouse လေးတင်လိုက်မယ်ဆိုရင်ကျွန်တော်ဒီမှာ share screen ဆိုတာပေါ်လာပါတယ်အဲ့ဒါလေးကိုကျွန်တော်
ลิตเช่นนี้เลยปะโอเคดิเช่นนี้เลยวิสัยจอดีมาก็จะต้องอยู่ทาร์เรฮารีวะนะต้องอยู่ทาร์เรฮารีจอดีมาดาปอนี่แม่ต้องอยู่ทาร์เรฮารีสระก็จะคุณผู้ชมมาที่พ่นทาร์เรฮารีวะนะที่มาสุดจอดดีกล้องอะไรไว้จอดพ่นทาร์เรปีตัวจอดซ้ำต้องอยู่ทาร์เรพ่นทาร์เรโอเคปีตัวจอดีมาฟอร์อะไรเลยพ่นทาร์เรปีตัวจอดีมากูเกิลครองวะนะกูเกิลครองเลยพ่นทาร์เรไอเราจอดถ้าก็จะรอจอดีคุณผู้ชมมาต้องอยู่เนี่ยฮาวะนะเลชิจอดพ่นทาร์เรฮารีไอจอดีมาลาปอนี่ฮาวะนะไอปีตัวจอดีมาก็สกรีนเนี่ยดีสกรีนสระก็จอดีဒီ screen နှိပ်ပြီးတော့ကျွန်တော်ဒီ screen share နှိပ်မယ်ဆိုရင်ကျွန်တော်ဒီလက်ရှိကျွန်တော်သုံးနေတဲ့ဒီ screen ကိုသူကအဲ screen share အနေနဲ့ပြပေးပါဘောနော်ဒီဘက်ကကျွန်တော်ဒီ Chrome တို့ဘာလို့တခုချင်းစီကျွန်တော်ရွေးထားမယ်ဆိုရင်တော့သူက Chrome တစ်ခုထဲမှာအသုံးပြုတဲ့ဟာကိုပဲသူက screen share အနေနဲ့အဲကျွန်တော်ရွေးပေးပါဘောနော် folder ဆိုရင်လည်းသူက folder အနေနဲ့ပဲပြပေးမယ်ဒီ screen အနေနဲ့ဆိုရင်တော့သူကကျွန်တော်ဒီလက်ရှိသုံးနေတာတွေအားလုံးကိုကျွန်တော်တစ်ခါတည်းပြပေးပါဘောဟုတ်ပြီနော်ဒါတော့ကိုလိုအပ်ရင်လိုအပ်တယ်လို့ကိုကြိုက်တာတော့ဘောနော်အဲ့တော့ကျွန်တော်ဒီ zoom ကအသုံးများတာကတော့ကျွန်တော် powerpoint ပေါ့နော် powerpoint ကျွန်တော်အဲ zoom မှာအသုံးဒီ screen share လုပ်မယ်ဆိုရင်တော့ powerpoint ကိုကျွန်တော်ဒီဖွင့်ထားလိုက်ပေါ့နော်ဖွင့်ပြီးတော့ကျွန်တော် minimize နဲ့ပိတ်ထားလိုက်ဒါဆိုရင်ကျွန်တော်ဒီမှာ powerpoint တစ်ခုတိုးနေလိမ့်မယ်အဲ့ကြောင့်ကျွန်တော်ဒီ powerpoint ကိုကျွန်တော် presentation လုပ်ပြလို့ရတာပေါ့ဟုတ်ပြီနော်ဒီမှာတော့ကျွန်တော်ဒီ screen ပေါ့နော် screen ပဲကျွန်တော် click တစ်ချက်နှိပ်မယ်နှိပ်ပြီးတော့ကျွန်တော်ဒီရဲ့ share ဆိုတာကိုတစ်ချက်နှိပ်လိုက်မယ်โอเคนี่ไลฟ์ဆိုရင်ဒါကကျွန်တော်ဒီလက်ရှိသုံးနေတဲ့ဟာပေါ့နော်အဲ့တော့ဒါဒီမှာတော့ကျွန်တော် screen လို့ယူလိုက်တာဖြစ်တဲ့အတွက်ကျွန်တော်ဒီကောင်ကို minimize နဲ့ baseline နဲ့ပိတ်လိုက်မယ်ဆိုရင်လည်းသူကဒီကျွန်တော်လက်ရှိသုံးနေတဲ့ပုံစံအတိုင်းပဲကျွန်တော်တစ်ဖက်မှာပြီးတော့ screen share အနေနဲ့ပေါ်မှာပေါ့နော်သူကဒီ Google Chrome ဆို Google Chrome ယူထားမယ်ဆိုရင်တော့ဒီ Google Chrome ပဲပေါ်မယ် PowerPoint ဆို PowerPoint ပဲပေါ်မယ်တခြားဒီ screen မှာကျွန်တော်ဘာပဲနှိပ်နေနေကျွန်တော်မပေါ်ဘူးပေါ့နော်ဒီမှာတော့သူက screen share လို့ screen လို့ယူလိုက်တဲ့အတွက်ကျွန်တော်ဒီမှာအသုံးပြုနေတဲ့ဟာတွေအကုန်လုံးကျွန်တော်ဒီမှာပြပေးတာပေါ့နော်အဲ့တော့ကျွန်တော်ဒီမှာဆိုရင်အဲ့ဒီ folder လေးပေါ့နော် folder လေးဖွင့်လိုက်မယ်အဲ folder လေးဖွင့်လိုက်တဲ့ဆိုရင်လည်းဒါကျွန်တော်ဖုန်းထဲမှာ folder လေးပွင့်သွားပြီပေါ့နော်အဲ့တော့ကျွန်တော်ဒီ folder လေးကိုပိတ်လိုက်မယ်ဆိုရင်လည်းဒီဖုန်းထဲမှာ folder လေးပိတ်သွားမယ်ပြီးတော့ကျွန်တော်ဒီ desktop မြင်ကွင်းအတိုင်းပဲကျွန်တော်တစ်ဖက်မှာအဲ့ကျွန်တော်တစ်ဖက်မှာကျွန်တော်ဒီ meeting ကြည့်နေရလို့ပေါ့နော် meeting လောက် meeting ကြည့်နေရလို့ကဒီ screen ကြီးကိုမြင်ရမှာပေါ့ဒါကကျွန်တော်ဒီ screen အနေနဲ့ယူလိုက်တဲ့အတွက်သူကလက်ရှိသုံးနေတဲ့ဟာတွေအားလုံးကိုသူကတစ်ခါတည်းပြပေးတာပေါ့ဟုတ်ပြီနော်အဲ့တော့ကျွန်တော်ဒီ screen share ဒီ screen share ကိုကျွန်တော်ဒီပိတ်မယ်ပေါ့နော်ပိတ်မယ်ဆိုရင်ကျွန်တော်ဒီ power stop share ဆိုတာကိုတစ်ချက်နေလိုက်ပါဒါဆိုရင်ကျွန်တော်ဒီ screen share ပိတ်သွားပြီပေါ့နော် screen share ပိတ်သွားတာเนาะသူက meeting ပိတ်သွားတာမဟုတ်ပါဘူးเนาะအဲ့တော့နောက်တစ်ခုအနေနဲ့ကျွန်တော်ဒီ share screen ပေါ့နော် share screen တစ်ချက်နှိပ်မယ်နှိပ်ပြီးသွားရင်ကျွန်တော်ဒီ Google Chrome ရေးလိုက်မယ်เนาะ Google Chrome ရေးလိုက်မယ် okay ပြီးသွားရင်ကျွန်တော်ဒီ share ကိုတစ်ချက်နှိပ်လိုက်အဲဒါဆိုကျွန်တော်ဒီမှာကကျွန်တော်ဒီ Google Chrome ကိုပဲသူကတစ်ဖက်က meeting ကြည့်နေတဲ့သူတွေကမြင်ရတော့မှာပေါ့နော်ဒါက Google Chrome လို့ရွေးလိုက်လို့ PowerPoint လို့ရွေးမယ်ဆိုရင်သူက PowerPoint ပဲမြင်ရတော့မှာအဲ့တော့ဒါတွေကကျတော့ကျွန်တော်ဒီ minimize နဲ့ပေါ့နော် minimize နဲ့ပိတ်လိုက်တယ်ဆိုရင်လည်းသူကဒီ share screen ကိုဒီ screen ကိုရွေးထားတာမဟုတ်တဲ့အတွက်တစ်ဖက်မှာတော်ပြီးတော့ကျွန်တော်ဒီကျွန်တော်ဒီလက်ရှိမြင်ကွင်းပေါ့နော်လက်ရှိ view အတိုင်းကိုတော်ပြီးတော့ပြမှာမဟုတ်ဘူးသူက Google Chrome ကိုရွေးထားတဲ့အတွက် Google Chrome တစ်ခုပဲဝင်ပြပါပါပေါ့နော်အဲဒီမှာဆိုရင်ကျွန်တော်ဒီကွန်ပျူတာက desktop screen ကိုရောက်နေပြီ။ကျွန်တော်ဒီတစ်ဖက်မှာ meeting ကြည့်နေတယ်ကျွန်တော်ဒီဖုန်းထဲရပါတော့ဖုန်းထဲကျတော့ screen ဒီ desktop screen ရောက်မတော့ဒါကကြတော့ကျွန်တော်တစ်ခုတည်းရေးထားတဲ့အတွက်ဒီတစ်ခုတည်းကိုလည်းသူကဒီတစ်ခုတည်းကိုပဲသူက screen share နဲ့လုပ်ပြပါပေါ့။ဟုတ်ပြီနော်။ Okay ပြီးသွားရင်တော့ကျွန်တော်ဒီရဲ့ stop share ပေါ့နော် stop share ကိုတစ်ချက်နှိပ်လိုက်မယ်။အဲဒါကကျွန်တော် screen share နဲ့လုပ်တဲ့နေပေါ့နော်။အဲဒီ screen share လောက်တဲ့နေရာမှာလည်းနောက်ထပ်တနည်းရှိသေးတယ်နောက်ထပ်တနည်းကကြတော့ကျွန်တော်ဒီ share screen ပေါ့နော် share screen ကိုပဲတစ်ချက်နှိပ်မယ် okay နှိပ်ပြီးသားကျွန်တော်ဒီဘက်မှာ advance ဆိုရှိတယ်အဲဒီ advance လေးကိုတစ်ချက်နှိပ်လိုက်ပြီးသားကျွန်တော်ဒီထဲကကိုဖွင့်စင်တဲ့တစ်ခုခုပေါ့နော်ကျွန်တော်ဒီမှာဆိုရင်တော့ video ရွေးလိုက်မယ်ရွေးပြီးသားကျွန်တော်ဒီရဲ့ share ပေါ့နော် share ကိုတစ်ချက်နှိပ်မယ်ပြီးသားကျွန်တော်ဒီထဲက video တစ်ခုခုပေါ့နော်တစ်ခုခုကျွန်တော် play ပေးလိုက်မယ် okay ရွေးပြီးသားပြီဆိုရင်ကျွန်တော်ဒီရဲ့ play ပေါ့နော် play ကိုတစ်ချက်နှိပ်လိုက်မယ်အဲဒါဆိုကျွန်တော်ဒီ phone ထဲမှာပေါ့နော်ကျွန်တော်ဒီဖုန်းထဲမှာလည်းကျွန်တော်ဒီဗီဒီယိုပေါ့နော်ဒီဗီဒီယိုကိုသွားပြီးတော့ကျွန်တော် play သွားပြီပေါ့။ဟုတ်ပြီနော်ဒါကကြတော့ကိုပြကျင်တဲ့ဟာကိုကျွန်တော်ပြဒီတစ်ခါလေးပြပေးတာပေါ့နော်။ဘာဝိုင်းကိုလည်းကျွန်တော်ဒီဟန်နဲ့ပြလို့ရတာပေါ့။ဟုတ်ပြီနော်။ Okay ပြီးသွားပြီဆိုတော့ကျွန်တော်ဒီရဲ့အမြောက်ပေါ့နော်ပိတ်မယ်ဆိုရင်ကျွန်တော်ဒီရဲ့အမြောက်ကိုတစ်ချက်နှိပ်လိုက်ပါ။ဒါဆိုရင်ကျွန်တော်ဒီ screen share ပိတ်သွားပြီပေါ့။ဟုတ်ပြီနော်။အဲ့တော့ကျွန်တော် screen share ကတော့ကိုကြိုက်တာကိုအသုံးပြုလို့ရတာပေါ့။ဟုတ်ပြီနော်။ Okay ဒါဆိုရင်တော့ကျွန်တော်ဒီ screen share လုပ်တဲ့သင်ခန်းစာကိုအားလုံးနားလည်မယ်ထင်ပါတယ်။မင်္ဂလာပါဒီတာသင်ခန်းစာကတော့ကျွန်တော်ဒီဖုန်းထဲကနေကျွန်တော်ဒီ screen share ဘယ်လိုလုပ်ရမလဲဆိုတော့ရှင်းပြပြမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဖုန်းထဲမှာ screen share လုပ်ဖို့အတွက်ကျွန်တော်ဒီ screen ပေါ့နော် screen ကျွန်တော်တစ်ချက်နှိပ်လိုက်မယ်နှိပ်လိုက်ကျွန်တော်ဒီအောက်မှာ share ဆိုတာပေါ်လာပါတယ်အဲ့ဒါလေးကိုတစ်ချက်နှိပ်ပါ okay နှိပ်ပြီးသွားပြီဆိုရင်ကျွန်တော်ဘယ်အပိုင်းကိုကျွန်တော်ပေါ့နော်ဘယ်အပိုင်းကိုကျွန်တော် share လုပ်မှာလဲပေါ့နော်ဒါလေးကျွန်တော်ရွေးပြရပါမယ်အဲ့တော့ကျွန်တော်ဒီမှာဆိုရင်တော့ကျွန်တော်ဒီ screen ပေါ့နော် screen ပဲယူလိုက်မယ် screen ယူလိုက်မယ်ဆိုတော့ကျွန်တော်ဒီဖုန်းထဲမှာအသုံးပြုနေတဲ့ကျွန်တော် view အတိုင်းပဲကျွန်တော်တစ်ဖက်က media သွားပြီးတော့ပုံမှာပေါ့နော်အဲ့တော့ကျွန်တော်ဒီ screen ကိုယူလိုက်မယ်ယူပြီးတော့ကျွန်တော်ဒီရဲ့ start now တစ်ချက်နှိပ်လိုက်မယ်
โอเคถ้าส่วนยังดีโฟนเนี่ยมาต้องอยู่ในผิวใจไหมยังดีแต่พักการมีเทนจีเนียหรือว่าน่ามีเทนจีเนียตัวชิมาตัวอื่นเราปล่อยวะนะไอ้ที่มาส่วนยังดีโฟนเนี่ยเปียบไปมันพิจารณาเลยวะนะเปียบไปส่วนยังดีเฟซบุ๊กก็พิจารณาแล้วยังดีสติมันพิจารณาแล้ววะนะถ้าเรื่องกูใจเดาช่วยวิจารณ์ที่มาเพิ่มไลท์ได้เนี่ยแต่พักการมีเทนมาตัวอื่นเราปล่อยมาวะนะถ้าเราจะโฟนเนี่ยกันเนี่ยถ้าสกรีนแชร์เราเดินนี่วะนะเราจะดีมีเทนเนี่ยลงมาส่วนยังโฟนเนี่ยก็เราตีวิจารณ์มาตัวมาบาลูส่วนยังโฟนเนี่ยมาการจะดีดี application นี่เป็นสิ่งอะไรจังคุณมาทำมาจาก presentation หน่อยจากดี powerpoint หน่อยเนี่ย presentation เราเลยยามเองสาธิตมาส่วนเนี่ยจากดีคุณมาทำเนี่ยจากสาธิตเราเซ็นพีดาวน์เนาะโอเคถ้าส่วนเนี่ยจากดีถึงงานสาธิตโอ้อารมณ์น่าเลยไหมที่มาเนี่ย明白吧？你在等干啥？然后切东西在等干啥？明白嘞？然后切东西的时候，他讲的米店嘛，讲的是卡表，的 face 呢？不，那 face 呢是卡表，没说讲的米店几年的，就讲俺要出，俺要炒水炒个，讲的阿龙家呀嘛，不呢？แล้วจังดีกูเบี้ยเจนเนี่ยจังดีเดียวเนี่ยวะนะเดียวเนี่ยกูไปจังยูบีรอบเบี้ยเมื่อส่วนยังจังดีเช็ดวะนะเช็ดกันเนี่ยจังดีซาบูบีรอบจังเบี้ยเลยยาวะเนี่ยแล้วเบี้ยเมื่อส่วนยังจังดีเช็ดวะนะเช็ดกูจะเช็ดเลยปะจะเช็ดในไลฟ์ส่วนจังดีไทยลีบอลามะดีมาแล้วจังดีเอากระดูกกับ everyone ลูกเพียร์เนี่ย everyone สวัสดีจังดีอันนี้มิงลาวาลูกปูไลเมื่อส่วนจังดีมีแต่มาหายเอาเบี้ยนี่เลยส่วนยังจังดีหายเอาลงจังดีขาเนี่ยมิงลาวาสวัสดีเอาตามะเอริยานี่มาจังดีกูเบี้ยเจนเนี่ยเดียวเนี่ยวะนะกูเบี้ยเจนเนี่ยเดียวแล้วจังดีมาก็แล้วจังดีคุณมีใจฟงยังใช้สถานเช่นเดียวจังดีมีเทงก็นอกจากจะยาวไปสิแล้วนะทีนี้มาจังง่ายมีเทงไทยเนี่ยส่วนจังดีง่ายเอาเนี่ยไม่รีบพอละแม่ไอ้มาจังกูเบี้ยเจนเนี่ยจังดีเนี่ยไม่พอนะไม่ยืมไปแล้วจังดีอันนี้เช็ดกันเนี่ยจังสกัดเบี้ยมาแล้วนะแล้วจังดีมาแล้วทีเดียวนะเดี๋ยวก็ยืมเลยแม่โอเคยืมไปต่อไปส่วนจังดีมาก็แล้วจังมิงลาวาลูไปสิแล้วนะโอเคไปต่อจังดีคีย์บอร์ดก็อันดับวะนะอันดับเข้าเลยเนี่ยอันดับจะจังมิงลาวาสุดละจังดีไปมาแซนปะนะแซนเพียตัวบีแล้วจังดีฟงเนี่ยมาจะเช็ดจีวะนะฟงเนี่ยมาจังดีเอามาหม้อมาจังดีวันสุดละปอนเนี่ยรายละเอียดจะเช็ดนี่เลยไหมโอเคจะเช็ดนี่ก็จังดีมาเช็ดมาจังวันลุทับปอนเนี่ยไอเช็ดก็จะเช็ดนี่แหละอันดับจะจังดีมามิงลาวาสุดละจังดีคุณไปทักกับผู้ไล่จะเข้ามาเนี่ยนะว่ามิงลาวาลุปอล่ะนะอันนี้มาเนี่ยตัวก็ดีแซนดูมา everyone เนี่ยว่าดีนั่นไม่ได้จีบยามนะแกมีจังกูเดียวเนี่ยเว็บพิมพ์ไม่ดาวมาจัง everyone ปุ่นพิมพ์วิโดจังดี message ปุ่นไลน์มาสุดตัวดีมีเดียมาชี้ได้ตัวที่สิอารมณ์ยาวต่อมาสุดละกูเบี้ยเจเนสก้าเดียวเนี่ยกูเป็นตีเจเนสเลยแต่วิโดเซมันพิมพ์วันเนาะไอ้เราดีแชทมกูว่าตัวนี้เดียวเทียวไปเจอจะน่าละท่าเรือจะยืมไปอ่ะมั้งเนาะเราจะที่มา everyone จะเช่นนี้ไหมแล้วไม่เลี้ยวยืมไหมยืมไปตัวเองจะที่มามิงลาวาลูกไปเปลี่ยนปุ๋ยเนาะเลี้ยวไปตัวเองจะที่เอ็นซังก็จะเช่นนี้แล้วแล้วจะจะคุณมีธรรมะจะมิงลาวาลูกยาวไปถ้าก็จะ name เนี่ยตัวเนี่ยจะจะน้อยคุณมีธรรมะเลยจะที่ name ไม่ต้องทำเนี่ยจะที่ phone เนี่ยมาเลยจะที่ name ไม่ต้องทำเช่นเดียวจะที่มา name เนี่ยตัวเนี่ยก็เอาเป็นนั้นถ้าเราจะแชทกูต้องพิมพ์เราเนาะเราแชทกูต้องพิมพ์เราจะไปไหมส่วนใหญ่จะฟงเนี่ยนี่จะเราจะดีแบ็กลบเนาะแบ็กลบในวิวเราจะทวายลายยาวเลยทวายลายสัตว์ตัวมีเดียวเราทำต่อดีแชทเฝ้าเทปเนาะแชทเฝ้าเทปนี่ทวายตัวเลยกูมีดราม่าจะเราจะดีแบ็กแชทเนาะดีแบ็กแชทกูจะดีมาปล่อยเจ้าเนาะจะเผาเช่นเลยส่วนใหญ่จะดีมีอะไรเนาะดีมีอะไรเอาใส่เนาะจะเช่นในวันในวิวเราจะดีแอคคลูสเนาะคลูสกูจะเช่นในไลน์จะดีแอคแชทเฝ้าก้าจะไปต่อมาเนาะเกมเนี่ยจะดีแอคเนี่ยกูตอนในไลน์ส่วนใหญ่จะดีมีเดียมาแต่ขาได้จองมีเดียเนี่ยถอดออกมาวะนะแล้วจองดีมีอะไรวะนะดีมีอะไรไปจะเช็ดนี่ไหมปิดตัวเองจองคลอสโก้จะเช็ดนี่เลยไหมถ้าส่วนจองดีมาเช็ดเปล่าเลยไปต่อเอาไปนะโอเคถ้าส่วนน่าจองดีแต่งงานอะไรอยู่อารมณ์น่าเลยไหมถึงมาเลย